ကျမတန်းသူညီမရေးအတွက်ဆလတ်တိုက်ပွဲဝင်ရအောင်မယ်လို့ဂျန်နာညီမအရေးမှာပါဝင်ဆောင်ရွက်နေသူတွေကပြောပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံရဲ့2014ရှေ့ပြေးတကောင်စင်းအရအမျိုးသမီးဥယေကအမျိုးသားဥယေထက်ပိုမိုများပြားပါတယ်လွန်ခဲ့တဲ့နှစ်ပေါင်း20နဲ့နှိုင်းယှဉ်ရင်တော့အမျိုးသမီးအခွင့်အရေးကထူးခြားတဲ့တိုးတက်မှုရှိလာခဲ့ပြီးလွန်ခဲ့တဲ့15နှစ်နဲ့နှိုင်းယှဉ်ရင်လည်းကျောင်းပညာရေးမှာကျားမတန်းသူအခွင့်အရေးရှိမှုပိုမိုများပြားလာပြီလို့သိရပါတယ်ကျမတန်းသူအခွင့်အရေးရပိုင်ခွင့်ကလူအလုံးနဲ့သက်ဆိုင်တဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်။ကလေးတေဆုံနှုံအမျိုးသမီးတေဆုံနှုံမြင့်တက်နေသလိုအရွယ်မတိုင်ခင်စောင်းလင်စွာအိမ်အောင်ပြုရခြင်းကလည်းအမျိုးသမီးအခွင့်အရေးအပြင်အမျိုးသားတွေနဲ့ပါသက်ဆိုင်တဲ့အကြောင်းအရာတွေဖြစ်ပါတယ်။ကျမအခွင့်အရေးတန်းသူရရှိမှုနဲ့ပတ်သက်ပြီးဆက်လက်တိုက်ပွဲဝင်ရအောင်မှဖြစ်တယ်လို့သိရပါတယ်။အခုအိမ်အောင်တဲ့ဘဝမှာသဘောမကျတဲ့အရာအများကြီးရှိသေးတယ်။လက်မခံနိုင်တဲ့အရာတွေများရှိသေးတယ်။ဒါတွေကိုလည်းအများကြီးသူတို့ကပြောရမယ်against လောက်မယ်သူတို့ရဲ့အခွင့်အရေးတွေကိုရရှိအောင်ယူရမယ်ပေါ့နော်အဲ့လို inspiration လေးတော့သူစကြုံတွေ့ခဲ့ရတဲ့မမျှတမှုကြီးချောင်းပေါ့နော်အလို့အရာပြောမယ်ဆိုလို့ရှိရင်လည်းမင်းသားမင်းသမီးပြရတဲ့အချိန်ကြီးတူတယ်ရိုက်ရက်တွေတူတယ်ဘာကြောင့်မတူတာလဲဘာကြောင့်ရရှိတဲ့အရာတွေမတူတာလဲဒါအပြင်မျိုးဆက်ဘွားကျမ်းမာကြီးကလည်းအမျိုးသားလွတ်မှုတဲ့နေရာတွေမှာအောင်မြင်မှုမရှိတာကြောင့်အမျိုးသမီးအပြင်အမျိုးသားတွေပါပါဝင်မှုရှိမှရာနှုန်းပြည့်အောင်မြင်မှုရရှိမှာဖြစ်ပါတယ်။ကော်မလေးတယောက်လာတယ်ပေါ့နော်။အဲဒါဒီကဒီတိန်ကောင်းကင်ဆာဆစ်ချင်လို့ဆိုပြီးလာတယ်ပေါ့။အဲ့တော့အသက်20မှာတိန်ကောင်းကင်ဆာဘယ်လောက်ဆစ်ဆရာမလို့သေးဘူး။အဲ့ဒါမေးလိုက်ဆိုတော့ကလေး3ယောက်ရှိတယ်။အဲ့ဒါညီမလေးဘာကွန်ပျူတာနီးသုံးနေလဲဆိုတော့ဘာမှမသုံးဘူးတဲ့။အဲကျမရောက်ကြကျမကိုယူကလေးကနေ့ကကလေးမွေးဖို့ယူတာဆိုပြီးတော့ပြောထားတော့ကျမလုံးဝသုံးလို့ပြပါတော့။အဲ့တော့ကျွန်တော်ဘယ်လောက်ပဲသူ့ကိုအသိပညာပေးပေးအဲဘယ်လိုမှဒီဟာသူယူနိုင်ဖို့ရမလွယ်ဘူးပေါ့နော်ဒီကွက်ဆောင်ဖို့ဘာဖြစ်လို့လဲဆိုတော့ကျမခွဲခြားဆက်ဆက်ဖို့ညားရတယ်ပေါ့။အဲ့မှာကျွန်တော်တို့ဒီ family planning လို့ခေါ်တဲ့သားဆက်ချာလုပ်ငန်းနဲ့အောင်မြင်ဖို့က gender discrimination တွေရှိနေအဆင်မပြေဘူးပေါ့နော်။ကျမတန်းသူအခွင့်အရေးအတွက်ကြကြပြတ်ပြတ်လှုပ်ရှားလာကြပေမဲ့လည်းအမျိုးသမီး၃ယောက်မှာတစ်ယောက်ကကာယနဲ့လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများကြုံတွေ့နေရသေးပါ။ကမ္ဘာပေါ်မှာအမျိုးသမီးတန်း850နီးပါးက18နှစ်မပြည့်ခင်လက်ထပ်ခဲ့ကြသူများဖြစ်တယ်လို့စည်ရင်းစရားတွေအရသိရပါတယ်ရှင်ကျွန်မရှုမှုဝအောင်ပါ